个呀的要是要高路的把我家拉的顺利不追西来马贵晚上也没没有年把的但那干嘛怪家里那卡爸爸领啊那钱没有的都落不下来的မျိုးပဲလာတော့လေလူတို့ရဲ့လဲမကွဲမကွဲချာနဲ့လုံမေကညာရဲ့တဘာဝရဲ့ရှုခင်းလဲမတမျိုးပဲလာတော့လေရှင်နေဘွဲ့တွေ့ရေလဲမကွဲဝမ်းစာရေးမို့မညိုညင်းပါလေတနကမကွဲချာလေးနဲ့ခပ်ပါပါလေးငါသာချဲဘယ်မျိုးသူတူလို့မရနိုင်တယ်